တဘာဝပုံကျင်ထိမ့်သိရေးဥပဒေပြဋ္ဌာန်းပြီးဖြစ်ပေမဲ့ဥပဒေအကောင့်ထဲဖော်မှုအပိုင်းနဲ့အရေးယူမှုအပိုင်းမှာအားနည်းလာကြတဘာဝပုံကျင်ထိခိုက်တာတွေကဆက်ရှိနေသေးပဲလို့စိန်လန့်အမိမြေဖွံ့ဖြိုးတိုးတက်ရေးအသင်းကထောက်ပြပြောဆိုပါတယ်ဥက္ကဋ္ဌကသတင်းပေးပို့ထားပါတယ်ဗျာ ဆက်ရုံလုံးရုံရဲ့စွန့်ပြစ်ရှိဆိုတွေကြောင့်တောင်တမန်အင်းကငါးတိတ်ဆုံးမှုလက်ပရောင်းတောင်ကျင်းနီစီမံကိန်းဖြစ်စဉ်တွေပါဝင်အခြားတဘာဝပတ်ဝန်းကျင်ထိခိုက်မှုအခြေအနေတွေကိုခုလိုထောက်ပြပြောဆိုလိုက်တာပါ ပေါင်းရှင်တင်ဒီဥပဒေထွက်လာတယ်အဲ့နောက်မှာအခုဒီလိုအေးအိုင်အဆိုင်လို့ဖို့နီးဥပဒေနောက်ကပြဋ္ဌာန်းလာတယ်တော်တော်လည်းပဲအဲ့လိုဥပဒေတွေပြဋ္ဌာန်းမယ်ကောင်းတဲ့ဖော်ဆောင်ရတဲ့အဖွဲ့အစည်းတွေမှာကျွန်တော်တို့ကဆွမ်းအောင်ပြောလို့သူတို့မှာဆွမ်းဆောင်ရည်တွေရောရှိရလားဆိုရဲဟာတော်တော်ခက်ခဲဖြစ်နေတယ်ဥပမာဆိုပါတော့ဗျာဟိုပတ်ဝန်းကျင်ရဲ့အရေးသွေးကိုစစ်ဖို့ရေးအ
နေရာမှာတော့ကျင်းတွေပေါ့အားနေချက်ဖြစ်တယ်။တဘာဘုံကြီးထိခိုက်စေတယ်ဆက်ယုံလုံယုံတွေကိုရေးယူမှုပိုင်းမှာလည်းထိရောက်မှုအားနေနေတယ်လို့ဆိုပါတယ်။တောင်သမန်အင်းဆိုရင်ဒါဥပဒေလက်ရှိတပ်ပုံရင်တင်းတင်းဥပဒေရောက်ကြည့်ရင်ခမားဆက်ယုံကနေပြီးတော့ထွက်လာတဲ့ရေစိုးနော်ဒီလိုအများပြည်သူတွေကိုရောက်လို့သူ့ကိုဒဏ်ငွေချမှ30လောက်ပဲအများဆုံးချနိုင်မယ်ဥပဒေရ။အဲ့တော့ခင်ဗျားစီးပွားရေးကုန်တယ်ဖြစ်လာတဲ့အချိန်မှာတိတ်30ပေးလိုက်မလားဒေါ်လာတသန်းလောက်တန်မဲ့ဆိုတော့ရေစိုးတန်းစင်ဆဲအောင်စောင့်မလားဆိုခင်ဗျားကအနေထားဆိုတော့ပြောလို့ဒဏ်ငွေပေးလိုက်တာကိုပို့ပြီးတော့ရနိုင်လို့မရပါဘူးဗျာဒေါ်လာတသန်းမသုံးဘူးကြိုးစားရမယ်ဆိုတော့ဥပဒေမှာဟိုအားနေချက်တွေကရှိနေရလေဒါပေမဲ့ဆက်ယူနေအနေနဲ့လည်းတဘာပုံဝင်ချင်းမထိခိုက်နိုင်တဲ့စနစ်တွေလောက်ဆောင်ရင်ကုန်ကြစည်းများပြလို့ခက်ခဲရှိတယ်လို့လှိုင်းသာစုမှုဆောင်ဥက္ကဋ္ဌကပြောဆိုပါတယ်ဒီလိုစုမှုဆောင်နေကငကိုဆက်ယူတည်စားရရစပြီးတော့ဒီဒီတို့တဲ့စနစ်ကပါမလာဘူးပါမလာတဲ့အကြောင်းအရနိုင်ငံတော်လည်းလုံးမပေးနိုင်ဘူးเนาะလုံးပေးခဲ့ရင်လည်းဒီကုန်ကြငွေရစမှုလုပ်ငန်းရှင်ရဲ့ရှေ့ရပါတောင်းအောင်ပါပဲလေတော့ဒီရေတိုးစနစ်နဲ့လုံးရမယ်ဆိုမြောင်းနေရောရေတိုးစနစ်လုတာကို3,000-4,000လောက်ကုန်မယ်အဲ့အတွက်ဒီစမှုလုပ်ငန်းရှင်တွေအတွက်ဝန်တော့ဝန်ကြီးဖြစ်နေတယ်လက်ရှိဥပဒေထဲမှာတော့ဗျာကျွန်တော်တို့ကဒီပတ်ဝန်းကျင်ရေးရာရန်ပုံငွေပေါ့ environmental fund ဆိုတာထောင်းရမယ်လို့ပြောထားပြီးမြဲအဲ့ဒါကိုလက်တွေ့အကောင့်တွေဖော်မှုကမရှိသေးဘူးပေါ့နော်ဒီပတ်ဝန်းကျင်ထိခိုက်မှုကိုလုပ်ငန်းရှင်တွေရဲ့တာဝန်ယူမှုတာဝန်ခံမှုနဲ့အစိုးရရဲ့ပံ့ပိုးကူညီမှုရပ်ဘက်ဖွဲ့စည်းတွေပူးပေါင်းဆောင်ရွက်မှုနဲ့သာထိန်းသိမ်းနိုင်မှာဖြစ်ပါတယ်မြန်မာနိုင်ငံမှာသွားပုံရင်ထိန်းသိမ်းရေးအတွက်အစိုးရမှုတဲ့အဖွဲ့အစည်းတွေကတစ်ဖက်တစ်လက်ကဝိုင်းဝန်းကူညီဆောင်ရွက်ပေးနေပြီးမြဲလုံလောက်မှုတော့မရှိသေးပါဘူးကျွန်တော်အာကာပါ